อนาติงสิตะกะตัดตอยไกกองเทพอนิเดซิมุมะทันมะเนียอุบเรโกละชิกาลามากองเทมะพอตินเดบูลุสิตะเนอภิยัตทาเรต้ายนาละนะไกข้องซองตะชุกะวีบันไลบาเรอะตันยวยจงวินตูเรโกซิยิงกอกยูราซิมุทันมุเมไนตาเรโกสิตะเนสิตะออซากันอุชโชยีอภเรกะနိုင်ငံတော်ဝန်မှာအခုရက်သက်တစ်ပတ်တွင်စတင်အကောင့်ထဲဖော်နေတာပါ။ဒါကြောင့်နိုင်ငံတော်ဝန်ကအသက်18နှစ်နဲ့35နှစ်ကြားအမျိုးသားတွေသူတို့ရဲ့မိဘဆွေမျိုးတွေစိုးရိမ်ပူပန်မှုမြင့်တက်နေချိန်မှာစစ်တပ်နဲ့စစ်ဆေးညှိနှိုင်းရေးလမ်းကြောင်းကိုဆက်လက်ဆွဲကင်ထားတဲ့အဖွဲ့တွေကပါအခုလိုထုတ်ပြောလာတာဖြစ်ပါတယ်။လက်ရှိအချိန်မှာပြည်ပရန်ကာကွယ်ဖို့မရှိသလိုငြိမ်းချမ်းတဲ့ကာလလည်းမဟုတ်လို့စစ်မှုထမ်းဥပဒေကိုအကောင့်ထဲမဖော်သင့်ဘူးလို့ထိုင်းနိုင်ငံချင်းမိုင်မြို့ကိုရောက်ရှိနေတဲ့ဝန်ပြည်သစ်ပါတီရဲ့ဗဟိုလုံမှုဆောင်နိုင်အောင်မငေးကအခုလိုပြောပါတယ်။ဒီချိန်ကာလမှာအကောင့်တွေခေါ်ဖို့မသိသေးဘူး။စဉ်းကျင်းချတဲ့ကာလမဟုတ်ဘူး။ဒီပတ်ရန်ကာကွယ်ဖို့အတွက်ဟိုမရှိသေးဘူးဆိုတော့ဒီကိစ္စမှာဒီပြည်သူစစ်မှုထမ်းဥပဒေကိစ္စကတော့ဒီလောလောလာချိန်ကာလမှာအကောင့်တွေခေါ်လို့မသိသေးဘူးလို့ပဲကျွန်တော်တို့ဒါပါတီနေနဲ့တော့အမှတ်ရပြပါတယ်ပေါ့နော်။2021စစ်တပ်အနာသိမ်းပြီး၃နှစ်တွင်းမကြုံစဘူးရှုံးနိမ့်မှုတွေနဲ့စစ်ရေးရရင်ဆိုင်နေရတဲ့စစ်တပ်ဟာစစ်တီအင်အားဖြည့်တင်းမှုဥပဒေပြဋ္ဌာန်းပြီးအရက်သားတွေကိုပြစ်မှတ်ထားလာတာပါ။ဒါပေမဲ့စစ်တပ်ထောက်ခံသူအများစုကတော့ဒီအချိန်ဒီမှာစစ်မှုထမ်းလို့စိတ်မရှိကြပါဘူး။နိုင်ငံသားတိုင်းနဲ့သက်ဆိုင်တဲ့ပြည်သူတွေကိုစစ်မှုထမ်းခိုင်းမဲ့ဥပဒေမျိုးဟာလွတ်တော်ရင်းဆွေးနွေးငင်းခုံမှုတွေတာမကလူမှုဆန္ဒခံယူပြီးမှသာပြဋ္ဌာန်းတဲ့ဥပဒေမျိုးဖြစ်တယ်လို့ပိုအမျိုးသားလွတ်မြောက်ရေးဖွဲ့ချုပ်နိုင်ငံကခွန်အုပ်ကာကပြောပါတယ်။ပြဋ္ဌာန်းတဲ့အချိန်ကဒီတိုင်မီမားတာပေါ့ဗျာ။ဥပဒေမကောင်းတော့မို့တိုင်မီမားတယ်နံပါတ်၁။နံပါတ်၂ဥပဒေပြဋ္ဌာန်းတဲ့ဆိုတာကျွန်တော်တို့လေ့လာမှုရပိုစီကြရှိတယ်ဥပဒေပြဋ္ဌာန်းတယ်ဆိုရင်ဒီလိုတိုင်းပြည်နဲ့ခြီးတဲ့ဥပဒေကြီးတွေပြဋ္ဌာန်းမယ်ဆိုတော့လွတ်တော်တရားတော်ရှိရဥပဒေပြုလွတ်တော်ကဒီဘိတ်လောက်ရတယ်ဥပဒေကကောင်းမှာမကောင်းဘူးအကျိုးရှိလားမရှိလားဒီဘိတ်အကြီးကျယ်လောက်ပြီးတော့မှလွတ်တော်ကပြဋ္ဌာန်းဥပဒေဆိုတော့ဒီမဲခွဲရမယ်အဲ့ဒါလိုခွဲတာတော့မှပြဿနာရှိတယ်ဒီလိုဥပဒေမျိုးက referendum လို့ခေါ်တယ်လူထုဆန္ဒတွေခံယူပြီးတော့လူထုကဒီဥပဒေကိုထောက်ခံရလားအရာခံတော့လေမထောက်ခံဘူးလား referendum မလုပ်ချလိုက်ပြီးတော့မှအဲ့ဒီကထွက်လာတဲ့ရလာကိုကြည့်ပြီးတော့ဒီဥပဒေကိုဟာလာလိုက်နာရလို့လွတ်တော်ကပြဋ္ဌာန်းလိုက်ပြီးအဲ့ဒီအဆင့်ကိုသွားမယ်ဥပဒေမျိုးဒါအပြင်စစ်ကောင်စီအနေနဲ့အခုလိုကာလမှာစစ်မှုထမ်းဥပဒေအသက်သွင်းမှုဟာပုံမှုရှုပ်ထွေးအောင်လုပ်လိုက်တယ်လို့ဖြစ်တယ်လို့လည်းသူကဆက်ပြောပါတယ်ဒီဖက်ဒရယ်ကာလ ad hoc ကာလမှာဒီဥပဒေကိုဖတ်ဖို့ပြဋ္ဌာန်းလိုက်တာတော့နည်းနည်းရှုပ်ထွေးအောင်လုပ်လို့ဖြစ်ပါတယ်။ကျွန်တော်ဥပဒေအတမအမြင်ကြတော့မပေါ့ဘူးဒီဥပဒေကဥပဒေကဲတော့မသက်ရောက်ဘူးပေါ့။ဘာလို့ပြဋ္ဌာန်းတဲ့ procedure အောက်နေလဲ။အဲ့ဒါပုံမှန်နည်းနည်းပြောတာ။ဟုတ်။ခရင်ငင်းငင်းရေးကောင်စီအထွေထွေတွင်းရမှုစောကြောညွန့်ကတော့အတင်းကျပ်စစ်သားလုတ်ခိုင်းတာအပါအဝင်စစ်တပ်နဲ့ပတ်သက်တဲ့စိုးကျိုးတွေပြည်သူတွေပေါ်ထိခိုက်မှုကိုကာကွယ်ဖို့လိုအပ်တယ်လို့အခုလိုပြောပါတယ်။ကျွန်တော်တို့ပြည်သူတွေအတွက်စင်းနဲ့ပတ်သက်တဲ့စူဂျူရီစင်းနဲ့ပတ်သက်တဲ့စူဂျူဆိုတာကဘုံဘုတ်ကျဲလိုက်လို့နာတိကျက်စီတာလည်းပိုင်းပါမယ်ခုနလူမျိုးအတင်းအကျဝင်စစ်တာလောက်ကိုင်းလို့နောက်ဆက်တွေ့ဖြစ်ပေါ်လာမယ်ဒေသရာတွေလည်းပိုင်းပါမယ်ဒါတရားတော်လို့ကြုံဝင်နေပြီတွေ့ချင်လို့ကျွန်တော်တို့အနေနဲ့ကတော့ဒီပြည်သူလူထုကိုကျွန်တော်တို့ဥစားတာတာပါတယ်ရန်ကုန်မင်းလေးနေပြည်တော်ပါဝင်စစ်ကောင်စီထိန်းချုပ်မှုအောက်ကမြို့ရွာတွေမှာတော့စစ်မှုထမ်းဥပဒေနဲ့အကျုံးဝင်တဲ့မျိုးသားတွေကိုစီးရင်ကောက်တာမဲနိုင်တာတွေကိုယခုရက်ပိုင်းတွင်ကြဲကြဲပြန့်ပြန့်အကောင့်ထဲဖော်နေပါတယ်ဒီလိုအချိန်မှာစီးရင်နွမ်းပါသူတွေကစစ်တပ်အတွက်စစ်မှုထမ်းမှုပြစ်မှတ်တစ်ခုဖြစ်လာပါတယ်စစ်တပ်ဩဇာကံအုပ်ချုပ်ရေးအဖွဲ့တွေကစီးရင်နွမ်းပါလုံးနဲ့လူငယ်တွေသူတို့ရဲ့မိဘဆွေမျိုးတွေကိုငွေကြေးနဲ့စီယုံပြီးစစ်မှုထမ်းမှုဆွဲဆောင်နေတာတွေရှိပါတယ်ရှမ်းပြည်နယ်မြောက်ပိုင်းအခြေစိုက်တောင်မျိုးသားလွတ်မြောက်ရေးတပ်မတော် TNL ကတော့သူတို့ရဲ့စည်ရေးလှှရှားမှုနယ်မြေတွင်စစ်တပ်အတွက်စစ်မှုထမ်းမှုအကောင့်ထဲပေါ်ပေးနေတဲ့အုပ်ချုပ်ရေးမှုတွေကိုပြင်းပြင်းထန်ထန်အရေးယူသွားမယ်လို့မတ်လ19ရက်နေ့မှာသတိပေးချက်ထုတ်ပြန်ထားပါတယ်။စစ်ကောင်စီဘက်ကတော့သူတို့အသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေကိုစတင်အကောင့်ထဲပေါ်တဲ့အနေနဲ့လာမယ့်မေလတွေမှာရပ်သားတွေကိုတင်နန်းစပေးမယ်လို့ထုတ်ပြောထားပါတယ်ခင်ဗျာ။